မင်္ဂလာပါခင်ဗျာ။ ARD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်မှာတော့စစ်ကောင်စီတကားပိတ်လမ်းစဉ်ကိုရွေးထားသလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်။ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါ။ကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်။ဟုတ်ကဲ့ကိုအောင်စောမင်္ဂလာပါ။မင်္ဂလာပါကိုကျော်ခါစစ်တပ်ကတိုင်းပြည်အာဏာသိမ်းလိုက်ကြတဲ့ကတိုင်းပြည်မှာရှိနေတဲ့နိုင်ငံရေးငြိမ်းချမ်းရေးစီးပွားရေးစတဲ့ကဏ္ဍတွေအပါအဝင်ကဏ္ဍအသီးသီးကပြိုလဲပျက်စီးတာဖြစ်သွားပါတယ်ဆိုတော့ဒါပေမဲ့ဒီအာဏာသိမ်းကောင်းဆောင်ကတော့သူ TV မှာဒီဝါရပြန်သတင်းစင်တွေကနေပြီးတော့သူထွက်ပြောနေတာနိုင်ငံရေးကောင်းအောင်လုပ်မယ်ငြိမ်းချမ်းရေးရအောင်လုပ်မယ်ဒီစီးပွားရေးကိုဥမော့လောင်အောင်လုပ်မယ်ဆိုပြီးတော့ထွက်ပြောနေတာပေါ့လေဒီလိုပြောနေတာတွေဟာလက်တွေ့အခြေအနေနဲ့အလားအလာကိုကြည့်လိုက်ရင်ပြောင်းပြန်ဖြစ်နေဆိုတော့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါအောင်ကောင်းအာနာသိန်းက18လကြော်ခဲ့ပြီပေါ့လေ18လအတွင်းမှာကျွန်တော်တို့အခုနာကကိုကျော်ခမေးသွားတဲ့မေးခွန်းထဲမှာစီးပွားရေးဥမော့လောင်လုပ်မယ်လို့ကျွန်တော်တို့အများအားကြားခဲ့တာရှိတယ်အဲ့လိုကြားပြီးနောက်ပိုင်းမှာကျွန်တော်တို့မြင်တာမြန်မာနိုင်ငံမှာတမအမတန်းစီစနစ်ကိုပြန်သွားနေတာမျိုးကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ကစကားပြောနေတဲ့အချိန်မှာပဲရန်ကုန်မြို့မှာအခြားမြို့ကြီးတွေမှာတမအမတန်းစီစနစ်ကိုကျွန်တော်တို့ပြန်သွားနေရတော့ကျွန်တော်ခေဟောင်းပြန်သွားနေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ဒီအထူးသဖြင့်မြန်မာပြည်အုပ်ချုပ်ခဲ့တဲ့စစ်အာဏာခေတ်ဆက်ဆက်မှာသူတို့တွေကလူနဲ့ကင်းကွာတဲ့လက်တွေ့နဲ့ကင်းကွာတဲ့စနစ်တွေကိုကျင့်သုံးခဲ့တာကိုတွေ့ရတယ်အခုမှမဟုတ်ဘူးဆိုတာတွေ့ရတယ်1960နှစ်အာဏာသိမ်းခဲ့တဲ့စစ်အုပ်စုဖြစ်တဲ့ဦးနေဝင်းတို့အုပ်စုဆိုရင်လည်းအဲ့ဒီလိုပဲလက်တွေ့အခြေအနေနဲ့လုံးဝကင်းကွာတဲ့နိုင်ငံရေးစနစ်ကိုချမှတ်ခဲ့တဲ့အပြင်တိုင်းပြည်ရဲ့စီးပွားရေးစနစ်ကိုဖျက်ဆီးခဲ့တာမျိုးကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့လိုပဲ1988မှာထပ်ပြီးအာဏာသိမ်းရဲ့အခါမှာလည်းကျွန်တော်အလားတူပြဿနာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အခုကျွန်တော်တို့အခုတွေ့ရတာကတော့ဒီစစ်ကောင်စီလက်ထက်မှာဒီကြားမီဆွဲထားတဲ့အာဏာသိမ်းမှုတစ်ခုပေါ့နော်နောက်အမှုတစ်ခုပေါ့ဆိုတော့သူတို့ကဒီတစ်နှစ်ခွဲအတွင်းမှာပဲကြီးလေးတဲ့ပြစ်မှုတွေကိုကျူးလွန်ခဲ့တာကျွန်တော်တို့တွေ့ရတယ် war crimes လို့ခေါ်ရတဲ့စစ်ရာဇဝတ်မှုပေါင်းများစွာကိုအချိန်ပေါင်းများစွာကျူးလွန်ခဲ့တာကိုကျွန်တော်တို့တွေ့ခဲ့ရတယ်ဒါတွေကိုကျူးလွန်ခဲ့တဲ့အချိန်မှာတစ်ချိန်တည်းမှာပဲသူတို့ရဲ့မိသားစုအနေနဲ့တော်များများတိုင်းပြည်ရဲ့အချက်ချာကောင်းတဲ့စီးပွားလုပ်ငန်းအများစုကိုတစ်နှစ်ခွဲအတွင်းမှာပဲနေရာယူပြီးသားဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်ဟဲ့လားနောက်ပြီးတော့ဒီသူတို့အုပ်စုတစုလုံးဝပဲဒီစစ်တပ်ကနိုင်ငံရဲ့ထွက်လို့မရအောင်နိုင်ငံရေးမှာဆက်ပြီးနေရမယ်ဆိုတော့သူတို့ရဲ့ချက်မှတ်ထားတဲ့နီလန်နဲ့ဆက်လုပ်နေတာတွေ့ရတယ်။ဘာလို့တွေ့ရလဲဆိုသူတို့ရဲ့အသက်အိုးအိမ်နဲ့အကျိုးစီးပွားတွေကိုစစ်တပ်ကဆက်ပြီးအာဏာယူထားမှကာဝယ်ထားနိုင်မှာဖြစ်တယ်ဆိုတော့ယုံကြည်လို့ဖြစ်တယ်ဆိုတော့ဒါတွေကိုပြန်ကြည့်မယ်ဆိုရင်သူတို့ပေါ်ဆောင်နေရတဲ့နဲ့ဒီတိုင်းပြည်မှာလက်ရှိဖြစ်ပေါ်နေတဲ့လက်တွေ့ကျွန်တော်တို့မြေပြင်မှာဖြစ်နေတာနဲ့ကြည့်မယ်ဆိုရင်တော့Bradland and the Lens ဆိုတော့ကျွန်တော်တွေ့ရမယ်ဒါကျွန်တော်တို့တကယ်တော့အထူးဆန်းမဟုတ်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့သူတို့တိုင်းပြည်ကိုလုပ်နေတာပြောဆိုနေတာဆိုတာမတိုင်းပြည်နဲ့မဟုတ်ဘဲနဲ့သူတို့အတွက်ပဲဖြစ်တယ်။သူတို့မှတိုင်းပြည်ရဲ့စေတနာမဲ့တယ်ဆိုတာပေါ်နေတာကိုကျွန်တော်အထိုင်းသားတွေ့နေတာဖြစ်ပါတယ်။သူ့ရဲ့လက်ထက်မှာပဲပေါ့လေဒီစီးပွားရေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်းအခုဆိုရင်ဒေါ်လာဈေးတွေဆိုလို့ရှိရင်ဒေါ်လာဈေးဘတ်ဈေးတွေဆိုလို့ရှိရင်ဟိုဒီစစ်တပ်အာဏာမသိမ်းခင်အချိန်ကာလနဲ့နှိုင်းယှဉ်ကြည့်မယ်ဆိုလို့ရှိရင်ထက်ဝက်လောက်ကိုထိုးပြီးတော့တက်သွားတာရှိတယ်မြန်မာကျပ်ငွေဈေးဆိုလို့ရှိရင်အရန်ကိုထိုးကျသွားတာစိုးစိုးဝါးကျနေတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီဟာတွေကြောက်မယ်ဒီစီးပွားရေးလုပ်ငန်းရှင်တွေဆိုလို့ရှိရင်လည်းစီးပွားရေးလက်ပတ်နိုင်မှုပြဿနာတွေကိုရင်ဆိုင်နေကြရတယ်ဒီခရက်တွေကနေဘယ်လောက်ထိသွားလဲဆိုအခြေခံလူထုလူဒန်းစားတွေတရက်ကိုထမင်းနဲ့မမှန်လောက်တဲ့အခြေအနေတွေအထိကိုလက်တွေ့ကြုံတွေ့ခံစားနေကြရတာဖြစ်ပါတယ်ဆိုငြိမ်းချမ်းဘက်မှာကြည့်လိုက်မယ်ဆိုလို့ရှိရင်လည်းဒီတနိုင်ငံလုံးပြက်ခတ်တိုက်ခိုက်မှုရဲစဲရေးသဘောတူစာချုပ် NCA ထိုးထားတဲ့အဖွဲ့တွေနဲ့တောင်မှပဲတိုက်ပွဲတွေအကြီးအကျယ်ဖြစ်နေတယ်အကြီးအကျယ်ဆင်နွှဲနေတယ်ဒါနဲ့မကဘူးဒီအာဏာသိမ်းမှုကြောင့်ပေါ်ပေါက်လာတဲ့ဒီ PDF လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေ CDF တွေလို့ KNDF လို့ဒီစားတဲ့အဖွဲ့တွေနဲ့ဒီတိုင်းပြည်တွင်းမှာနေ့စဉ်နဲ့အမျှတိုက်ပွဲတွေဖြစ်ပွားနေတယ်ဒီစစ်တပ်ကိုယ်တိုင်ကလည်းတိုင်းသူပြည်သားတွေကိုနေ့စဉ်နဲ့အမျှဖမ်းဆီးတပ်ဖြတ်နေတယ်ဒီထဲမှာဆိုလို့ရှိရင်ကလေးတွေတက်မပြည့်သေးတဲ့ကလေးတွေပါတယ်ကိုရင်ဆောင်တွေမိခင်တွေတက်ကြီးရွယ်တွေအကုန်ပါတယ်လူအမျိုးတွေနေ့စဉ်နဲ့အမျှတပ်ဖြတ်နေတယ်အစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကျူးလွန်နေတယ်ဆိုတော့
ဒီအခြေအနေတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူထွက်ပြောနေတဲ့အခြေအနေတွေနဲ့ခုနလိုရှေ့နဲ့နောက်မညီဘူးဖြစ်နေတယ်ပေါ့နော်ဆိုတော့ဒါတွေဘာကြောင့်ဒီလိုမျိုးဖြစ်နေတာလဲဒါကိုလည်းဆွေးနွေးပြပါအောင်ကောနော်တိုင်းပြည်အုပ်ချုပ်နေတဲ့ခေါင်းဆောင်တယောက်ကအာဏာရှင်ခေါင်းဆောင်ပဲဖြစ်ဖြစ်ဆက်အာဏာသိမ်းထားတဲ့သူပဲဖြစ်ဖြစ်ပြည်သူရွေးထားတဲ့ခေါင်းဆောင်ပဲဖြစ်ဖြစ်သူကဘလောက်လက်တွေ့နဲ့ကင်းကွာတယ်လဲဆိုတော့အားလုံးပြည်သူတွေကဝေဖန်ပိုင်းစစ်ကြတာဖြစ်ပါတယ်နော်ဝေဖန်ပိုင်းစစ်ခွင့်လည်းပိုင်ခွင့်လည်းရှိပါတယ်ကျွန်တော်တို့ဒေါ်ဆန်းစုကြည်လက်ထက်တုန်းကဆိုရင်ဒေါ်ဆန်းစုကြည်ကတကယ်ပဲလက်တွေ့နဲ့ကင်းကွာနေသလားတကယ်ပဲလူတို့ရဲ့နေထောင်သိသလားဆိုတာမျိုးတွေမိကုန်းထုတ်ခဲ့ကြတာမျိုးတွေရှိသလိုမျိုးပေါ့နော်အခုဆက်အာဏာသိမ်းထားတဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုလည်းဟလာ तू ကလက်တွေ့နဲ့တကယ်ကင်းကွာနေတာလားတကယ်သူ့ကိုပဲသူ့မှာ information တွေမစုံဘူးလား तू ပြောနေတဲ့ဆုံးဖြတ်ချက်တွေက information တွေပေါ်မှာအခြေခံပြီးဆုံးဖြတ်တာလားဒါမှ तू တယောက်တည်းဆုံးဖြတ်နေတာလားဆိုတာမျိုးတွေရှိတာပေါ့နော်ဒါပေမဲ့လောလောဆယ်အာဏာယူထားတဲ့ तू တယောက်အနေနဲ့ तू ဟာနေ့စဉ် तू report တွေကိုဖတ်နေရတာဖြစ်တယ်အဲ့ report တွေပေါ်မှာမူတည်ပြီး तू ကတုံ့ပြန်နေရတာဖြစ်တယ်ဆိုတော့ तू မသိဘူးဆိုမှဖြစ်နိုင် तू ကဘာတွေဖြစ်နေလဲဆိုတာ तू ကသိတယ်ဒါပေမဲ့ तू ပြောချင်တဲ့ဟာကိုပဲ तू ကတိုင်းပြည်ကိုပြောနေရတာအဲ့ဒါကိုကျွန်တော်နားလဲပို့လို့တယ်ဆိုတော့တကယ်ကြတော့ကျွန်တော်တို့ကဘာတွေဖြစ်နေတာလဲလို့ပြန်ပြောမယ်ဆိုရင်တော့ဒီဘောလုံးပွဲတစ်ခုမှာဘောလုံးမကန်တဲ့သူကဘောလုံးဝင်ကန်တယ်ပြီးတော့ तू ကဘောလုံးလည်းကန်တတ်တယ်ဂိုးလည်းသွင်းနိုင်တယ်လို့ तू ကလူတွေကိုထုတ်ပြီးကြွားသလိုဖြစ်နေတာမျိုးပေါ့တကယ်ကြတော့ तू ကဘောလုံးလည်းမကန်တယ်ဂိုးလည်းမသွင်းနိုင်ဆိုတော့အဲ့ပြဿနာလို့ကျွန်တော်ထင်တယ်အဓိကဒီပြဿနာကတော့စစ်တပ်ရဲ့ပြဿနာပဲအာဏာသိမ်းစစ်တပ်ရဲ့ပြဿနာပဲဆိုတော့ဒါကြောင့်လည်းအခုချိန်မှာတက်ထဲမှာအရင်ကအရာရှိကြီးတွေကစအာဏာသိမ်းတော့အရင်တော့ထောက်ခံခဲ့တဲ့သူတွေကစသူတို့ညီးတွားနေတာကတော့ဒီစစ်တပ်ခေါင်းဆောင်တွေရဲ့ကိုယ်ရည်ကိုယ်သွေးနဲ့အရေးချင်းကိစ္စပဲဖြစ်တယ်လို့ကျွန်တော်ပြောချင်တယ်။ဘာကြောင့်လဲဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်က DSA စင်းဖြစ်တယ်ဗိုလ်ချုပ်မူကြီးတန်းရွှေက ODS စင်းဆိုပြီးကျွန်တော်သိထားကြတယ်ပေါ့နော်။အဲ့တော့သူတို့နှစ်ယောက်ကိုပြန်လေ့လာမယ်ဆိုရင်တော့သူတို့နှစ်ယောက်ရဲ့အချိန်ကာလအများစုတရားတက်ထဲမှာပဲသူတို့တွေကဖြတ်တန်းခဲ့တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုပြန်ကြည့်မယ်ဆိုရင်ရာထူးတက်တဲ့အချိန်အစပြီးတော့သူက DSA မှာကြောင်းအကြည့်ပြန်ဖြစ်ခဲ့ဘူးတယ် DSA ဆိုတာတကယ်တော့အပြင်လောကနဲ့အလုံးကိုစိမ့်တဲ့နေရာကင်းကွာတဲ့နေရာတစ်ခုဖြစ်တာကိုကျွန်တော်တို့တွေ့ရတယ်သူနောက်ပိုင်းမှာတိုင်းမှုဖြစ်တယ် Dragon တိုင်းမှာတိုင်းမှုဖြစ်ခဲ့တယ်နောက်ပြီးစီယုံချက်ကိုရောက်တယ်နောက်ပိုင်းကျတော့ကာဝေးသူချုပ်ရာထူးကိုသူရခဲ့တယ်ပေါ့လေဆိုတော့ဒါပေမဲ့ရုရှားမီဒီယာတွေမှာသူအာဏာမသိမ်းခင်မှာထွက်ပြောတာသူကနိုင်ငံရေးစစ်ရေးနယ်မှာနှစ်ပေါင်း40လောက်အတွေ့အကြုံရှိတယ်လို့ထွက်ပြောတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့တကယ်လက်တွေ့မှာမမှန်ဘူးဆိုတာတွေ့ရတယ် DSA မှာကြောင်းကြီးလုတ်ခဲ့ပြီးကြောင်းကြီးအဖြစ်နဲ့အုပ်ချုပ်နိုင်ပေမဲ့ဒါတိုင်းပြည်တပြည်အုပ်ချုပ်နိုင်တယ်လို့ပြောတာမဟုတ်ဘူးဆိုတော့အဲ့ဒီတိုင်းပြည်တပြည်အုပ်ချုပ်တဲ့ကမှာဒီတဲ့တိမ်မွေ့နဲ့ခက်ခဲရတယ်ရှိတယ်ခုနကကိုကျော်ကပြောသွားလို့ပဲအဲ့ဒါစစ်ရေးတစ်ခုလည်းမဟုတ်တော့ပဲနဲ့စီးပွားရေးရအောင်ခုနကျွန်တော်တို့တိုင်းပြည်လိုမျိုးမှာတကယ်ခက်ခဲနည်းနည်းတိမ်မွေ့တဲ့ငင်းငင်းကိစ္စတွေပါလာတာတွေ့ရတယ်ဒါတွေကိုဖြည့်ရှင်းတဲ့အခါမှာအတွေ့အကြုံမရှိတဲ့အရေးချင်းမမီတဲ့ပေးမီတောင်းမီဖြစ်နေတဲ့သူတယောက်ကဒီပြဿနာတော့သူ့မှာဖြည့်ရှင်းနိုင်မှုလို့သူ့မှာခြေလက်အစုံလည်းမရှိဘူးသူ့မှာစဉ်းစားဆုံးဖြတ်နိုင်တဲ့တွေးခေါ်မရှိဘူးမပြေဝအောင်ဆိုတော့ကျွန်တော်တို့အဲ့မှာတွေ့ရတာဖြစ်ပါတယ်အဲ့လိုမျိုးအရေးချင်းမပြေတဲ့မပြေဝတယ်မပြေမီတဲ့ပေးမီတောင်းမီဖြစ်တဲ့ DSA စင်စစ်ဖို့တယောက်ကတိုင်းပြည်ကိုအုပ်ချုပ်လို့ရလားဆိုတာကိုဟလာကျွန်တော်တို့ဒီပြည်သူလူထုကြားထဲမှာနေဝေဖန်နေတာထောက်ပြနေတာမဟုတ်တော့ဘဲနဲ့ဒီတက်ထဲမှာရောဒီတက်ကနေအငိမ့်စားယူခဲ့တဲ့လူတွေထဲမှာရောဒီကိစ္စနဲ့ပတ်သက် debate တစ်ခုဒီနဲ့ကိုဆွေးနွေးနေရတဲ့အနေအထားတစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်တာဖြစ်ပါတယ်ဒါပေမဲ့ဒီ DSA ကျောင်းစင်းတွေကနေပြီးတော့နိုင်ငံတော်အာဏာကိုယူခဲ့တယ်အတိုင်းပြည်ကိုထပ်ပြီးအုပ်ချုပ်ဖို့သူတို့စ조사တယ်ဒါပေမဲ့ဒီတစ်နှစ်အတွင်းမှာပဲဒီ DSA ရဲ့လက်ထဲမှာတိုင်းပြည်ရဲ့အခြေအနေကဘယ်လောက်ထိယိုယွင်းသွားခဲ့ပြီလဲဆိုတော့ကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဒါဟာသူတို့ရဲ့အရေးချင်းမဲ့မှုအရေးသွေးမဲ့မှုစေရနာမဲ့မှုစတာတွေအားလုံးပါတဲ့အပြင်ခုနကကျွန်တော်ပြောခဲ့သလိုပဲဘောလုံးမကန်တက်ဖက်နဲ့ဝင်ကန်တဲ့ပြဿနာပေါ့နော်ဒီ uniform with ရဲ့ဒဏ်တွေကိုမြန်မာနိုင်ငံတိုင်းသူပြည်သားတွေအားလုံးခါးစည်းခံခဲ့ရတကယ်တော့ခြားကြကြီးဖြစ်ပါတယ်ဒါပေမဲ့ဒီလိုပြောလို့သူတို့တွေကခတ်တုံးခါအားတွေလို့လည်းကျွန်တော်ယူဆလို့မရဘူးဘာကြောင့်လဲဆိုတော့အရင်တုန်းကရောအာဏာသိမ်းပြီးတဲ့အချိန်ကစပြီးတော့သူတို့ရဲ့မိသားစုဝင်တွေအနည်းဆက်တဲ့သူတွေသူတို့နဲ့နှီးဆက်တဲ့ခရိုနီတွေအားလုံးကတိုင်းပြည်မှာစီးပွားရေးမဟာဗျူဟာရအရေးကြီးဆုံး sector တွေ
အရေးကြီးဆုံးနေရာတွေကိုသူတို့ယူထားပြီးသားဖြစ်တယ်ဆိုတာကျွန်တော်တို့မေးလို့မရဘူးဒီလိုအခြေအနေတွေကြောင့်မဲ့ဟလာဒီမြန်မာပြည်သူလူထုတွေကရောနိုင်ငံတကာကပါအတိမတ်ပြုမှုမွဲချောက်နေတဲ့တန်ဟလာအာနာသိန်းစစ်ကောင်စီကရင်ဆိုင်ကြုံတွေ့နေရတာဖြစ်ပါတယ်ဆိုတော့ဒီအခုလိုဖြစ်နေတဲ့ဒီလိုဆိုးရွားနေတဲ့ကာလမှာပဲဟလာဒီကုလသမဂ္ဂအထွေထွေတွင်းမှုကျဲမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Miss Noeleen Heyzer ကရောက်ရှိလာခဲ့တာဖြစ်ပါတယ်သူရောက်ရှိလာတာနဲ့ပတ်သက်ပြီးတော့လေဟလာလူသက်သမားလာဒီတွေးဆွနေတဲ့လက်ကိုလက်ဆွဲနှုတ်ဆက်ပြီးတော့စစ်ကောင်စီကိုဒီအတိမတ်ပြုမှုလုပ်ပေးတယ်ဆိုပြီးတော့ဒီဝေဖန်နေကြတာလည်းရှိပါတယ်ဒီကိစ္စကလည်းတော်တော်လေးကိုကြရရိုက်သွားတယ်ဒီဟာနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပေါင်းကောင်းဆိုမြန်မာပြည် UN အထူးကိုယ်စားလှယ်တော့တုတ်တန်တစားပြင်ပေါ့နော်ဒီလိုပဲကျွန်တော်ပြောချင်တယ်ဆိုတော့အခု Noeleen Heyzer အတွက်ဆို Noeleen Heyzer ဆိုရင်သူ့အတွက် twin to ပြီးသားလို့ကျွန်တော်တို့ပြောလို့ရပါတယ်ဒါပေမဲ့ Noeleen Heyzer ဘက်ကကျွန်တော်တို့ပြောကြမယ်ဆိုရင်တော့သူဟာဒီပထမဆုံးသူသွားခဲ့တဲ့ခီးစဉ်မှာသူလှုပ်ရှားရှိတဲ့ homework တွေကိုသူလုပ်ပြီးသူပြောခဲ့တာမျိုးကျွန်တော်တို့တွေ့ရတယ်ဒါပေမဲ့စစ်ကောင်စီဘက်ကစစ်ကောင်စီရဲ့လောက်ခံဖြစ်နေလှုပ်နေရတဲ့နိုင်ငံခြားဝန်ကြီးဌာနအနေနဲ့ရောတုံ့ပြန်တဲ့အခါမှာတုံ့ပြန်ချက်တွေကတကယ်ကိုတဏ္ဍမန်ဆန္ဒကိုတွေ့ရတယ်။ဘာကိုပြနေတယ်လဲဆိုတော့တိုင်းပြည်ကိုအုပ်ချုပ်တဲ့အခါမှာဒီစစ်ကောင်စီအနေနဲ့ဂါးပိတ်ဝါဒကိုတလန်းမောင်းစနစ်ကိုပဲသွားမယ်ဆိုတဲ့ပုံစံမျိုးကျွန်တော်တို့တွေ့ရတာပေါ့နော်။အဲ့တော့ကျွန်တော်ပြောချင်တာကဒီ Noeleen Heyzer ရဲ့ပြောဆိုချက်တွေနဲ့ပတ်သက်ပြီးတော့စစ်ကောင်စီကဘယ်လိုတုံ့ပြန်တယ်လဲဆိုတော့အဲ့တရားဝင်ထုတ်ပြန်ချက်ကိုပြန်ကြည့်မယ်ဆိုရင်တေချာပြန်ပြီးလေ့လာမယ်ဆိုရင်ဘာကိုကျွန်တော်သွားမြင်ရတယ်လဲဆိုတော့စစ်ကောင်စီဥက္ကဋ္ဌကိုယ်တိုင်ကတန်တမန်ရေးကဘာမှနားမလဲဆိုတော့ကျွန်တော်တွေ့နိုင်တယ်။ဒါကြောက်စရာကောင်းတယ်။ပြီးတော့ဒီသူပြောတဲ့ပြောဆိုချက်တွေနဲ့ပတ်သက်ပြီးတော့လည်းဒီနိုင်ငံခြားဝန်ကြီးဌာနကသူ့ရဲ့ပြောဆိုတာတွေကိုထုတ်ပြန်တာကိုလည်းကျွန်တော်တွေ့ရတယ်ပေါ့နော်။ဆိုတော့နိုင်ငံခြားဝန်ကြီးဌာနမှာရောသူတို့မှာလိုက်နာမဲ့စီကံနေဝန်ကြီးတွေဘာမှမရှိတော့ဘူးဆိုတာကျွန်တော်တို့တွေ့ရတယ်ပေါ့နော်။ဆိုတော့ဒါအပြင်ပြန်ခြုံပြီးတုံးသက်မယ်ဆိုတော့အဲ့ဒီ Noeleen Heyzer ကိုတုံ့ပြန်တဲ့မြန်မာဘက်ကတုံ့ပြန်တာကိုချိလိုက်တာနဲ့ကျွန်တော်တွေ့လို့ရတာတော့မြန်မာဟာတကပိတ်ဝါဒကိုကျင့်သုံးမယ်မိတ်ဆွေအနှဲငယ်နဲ့ပဲသူကရှေ့ဆက်ပြီးဒီလမ်းကိုသူရှော့ဖို့ကြိုးစားမယ်အဲ့လိုရှော့ဖို့ကြိုးစားတဲ့အကြောင်းအရာလည်းဘသူတေးသေးငတေးမှာပြီးရောဆိုတဲ့သဘောနဲ့သွားတာမျိုးလို့သူကဆုံးဖြတ်ပြီးသားဖြစ်တယ်ဆိုတော့ကျွန်တော်သုံးသပ်လို့ရတယ်။ဘာကြောင့်လဲဆိုတော့သူတို့တွေအာဏာကုဏကျွန်တော်တို့ပထမအဆွေးနွေးခဲ့တယ်လို့အာဏာယူပြီးသားဖြစ်တယ်အာဏာကိုလည်းဆွလို့ဖို့ထီစင်မရှိဘူးသူတို့အားလုံးအာဏာနဲ့အချိုးစီးပွားတဲ့ဆက်ပြီးတော့ဒီပုံမှန်ဆက်ပြီးနေမယ်ဆိုတော့ကျွန်တော်သူတို့စွန့်နေဆုံးဖြတ်ပြီးသားဖြစ်တယ်ဒါပေမဲ့မှားနေတာဘာလဲဆိုတော့ဒီစစ်ကောင်စီနဲ့ဆက်ပြီးဆွေးနွေးရမယ်လမ်းစာရှိတယ်သူတို့နဲ့ဆက်ပြီးလက်ဆွဲနှုတ်ဆက်ပြီးစကားပြောကြတယ်ရှိတယ်လို့ပြောနေတဲ့သူတွေတိုက်တွန်းနေတဲ့သူတွေကမှားနေတာလို့ပဲကျွန်တော်ပြောချင်တယ်ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က